မင်္ဂလာပါခင်ဗျာ2022ခုနှစ်မတ်လ12ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီတွင်ကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာကချင်ပြည်နယ်မှာမတ်လရဲ့ပုံမှန်ပူချိန်ထက်6ဒီဂရီဆယ်စီယပ်စကိုင်းတိုင်းဒါကြီးချင်းပြည်နယ်မကွေးတိုင်းဒါကြီးမိုင်းတိုင်းဒါကြီးနေပြီးတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ရခိုင်ပြည်နယ်အေရော်တိုင်းဒါကြီးရန်ကုန်တိုင်းဒါကြီးပဲခူးတိုင်းဒါကြီးနဲ့မွန်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးကရင်ပြည်နယ်နဲ့တရိန်တိုင်းဒါကြီးတို့မှာမတ်လရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့ပူချိန်များမှာ6မြို့မှာ43ဒီဂရီဆယ်စီယပ်စကိုင်းမြို့တတဦးလေကျောင်းမိုးလေဝသမင်းဘူးမြို့အောင်လံမြို့နဲ့တောင်နှင်းကြီးမြို့တို့မှာ42ဒီဂရီဆယ်စီယပ်စီနဲ့မန္တလေးမြို့ညောင်ဦးမြို့ကြောက်စဲလွန်ကျော်မကွေးမြို့စင်ပြူးကျွန်းမြို့နဲ့ဘော်လက်ခဲမြို့တို့မှာ41ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်မှတ်သားဝယ်ရာမိုးရေချိန်များမှာဖះသုံးစုမြို့မှာတစ်တတမာတစ်လေးလက်မနဲ့မြိတ်မြို့မှာတုံညတတမာ3ကိုလက်မတို့ဖြစ်ကြပါတယ်ဒီကနေ့နေ့လေတနာရီခွဲအချိန်မိုးလေဝသဂျိုလူမှာဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်မှာတင်ကင်းစင်တလောက်ရှိနေပြီမင်္ဂလာပင်လယ်အောင်မှာတင်ရင်နှင်းငယ်မှာတင်ရင်တင်တင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်ရင်တင်တင်ဖြစ်ထွန်းနေပြီကြံဒေသတွေမှာတင်ရင်နှင်းငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယုံနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်ချင်းဤများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်ချင်းဤကတော့ကပ်ပလီပင်လယ်ပြင်မှာအများအပြားတာယာနေပြီမင်္ဂလာပင်လယ်ော်မှာတည်ရင်နေငယ်မှာတည်ရင်တင်တင်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းပြင်မှာမြန်မာကမ်းရိုးတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်မနက်ဖြန်နံနက်ထိခန့်မှန်းချက်များအနေနဲ့ကတော့တင်တိုင်းတိုင်းတာကြီးမှာနေရွက်ကြမိုးထစ်ချုံရွာနိုင်ပြီကချင်ပြည်နယ်စကိုင်းတိုင်းတာကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ရင်တင့်တင့်ဖြစ်တော့ကစကိုင်းတိုင်းတာကြီးအောက်ပိုင်းမန္တလေးတိုင်းတာကြီးနေပြီးတော့မကွေးတိုင်းတာကြီးပဲခူးတိုင်းတာကြီးရန်ကုန်တိုင်းတာကြီးနဲ့အေရော်တိုင်းတာကြီးတို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနှင့်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
နေပြည်တော်နဲ့ဤတဝိုက်အတွက်မနေ့ပြန်တဲ့နေ့ထီမိုးလေဝသအခြေအနေခံမှန်းချက်မှာအများအပြားတာယာပါမယ်အမြင့်ဆုံးဘူချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုက်အတွက်မနေ့ပြန်တဲ့နေ့ထီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများအပြားတာယာပါမယ်အမြင့်ဆုံးဘူချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုက်အတွက်မနေ့ပြန်တဲ့နေ့ထီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများအပြားတာယာပါမယ်အမြင့်ဆုံးဘူချိန်မှာ51ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်အနည်းငယ်ရတော့တိုင်းတိုင်းတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီကျင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ